မင်္ဂလာပါခင်ဗျာ AOD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့အာဆီယံအလှည့်ကျဥက္ကဋ္ဌမြန်မာယူမာလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းဆောင်မင်္ဂလာပါမင်္ဂလာပါကိုကျော်ကဒီ2026မှာအလှည့်ကျဖြစ်လာမဲ့အာဆီယံအလှည့်ကျဥက္ကဋ္ဌနေရာကိုမြန်မာကလက်ရှောင်လိမ့်မယ်ဆိုပြီးတော့ဟာတန်တမန်တိုင်းဝိုင်းကိုကိုးကားပြီးတော့သတင်းမီဒီယာတွေကဖော်ပြရေးသားနေကြတာတွေ့ရပါတယ်ဆိုတော့ဒါပေမဲ့ဟာစစ်ကောင်စီဘက်ကတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဆုံးဖြတ်ချက်မချရသေးဘူးဆိုပြီးတော့တုံ့ပြန်ထားတဲ့လေသံတွေကိုလည်းကျွန်တော်ကြားရပါတယ်ဆိုတော့အာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ကိုယူနိုင်မှာလားမယူနိုင်ဘူးလားဒါနဲ့ပတ်သက်ပြီးရင်ဆုံးစသုံးသပ်ပြီးပါမယူနိုင်ပါဘူးနောက်ပြီးတော့ဆုံးဖြတ်တာမဆုံးဖြတ်တာကစစ်ကောင်စီအလုပ်မဟုတ်ဘူးလို့ထင်ပါတယ်ပြီးခဲ့တဲ့ဦးတန်းရွှေနာဝတနာဖစစ်ဆိုခင်မှာလဲမြန်မာအဲ့လိုပဲအာဆီယံဥက္ကဋ္ဌရာထူးနဲ့လွဲခဲ့ရပါတယ်2006ကလွဲခဲ့တာဖြစ်တယ်အဲ့လွဲခဲ့တဲ့အချိန်တုန်းကလည်းမြန်မာနဲ့အာဆီယံကြားမှာတန်တမန်ရေးအရာညှိပြီးတော့အာဆီယံကမြန်မာကိုမယူဖို့ကိုတိုက်တွန်းခဲ့လို့မြန်မာကမယူခဲ့ရတာပါဆိုတော့မြန်မာကယူခဲ့ပြီဆိုရင်မြန်မာကို legitimacy လို့ခေါ်တဲ့တရားဝင်မှုကိုအတိအမှန်မပြုတ်ချင်တဲ့အတွက်ကြောင့်အာဆီယံကမပေးတာဖြစ်တယ်အဲ့တော့အဲ့ကာလမှာဘာတွေဖြစ်ခဲ့လဲဆိုတော့ကျွန်တော်ပြန်လေ့လာဖို့လိုတယ်အဲ့ကာလမှာ2003မှာဒီဘဲရင်ဖြစ်ခဲ့တယ်ဒေါ်ဆန်းစုကြည် NLD ခေါင်းဆောင်တွေဥတင်မှုပါမယ်အကုန်ပြန်ပြီးထိန်းသိမ်းခံရတယ်လူတော်များများအသက်ပြတ်ချင်းခံခဲ့ရတယ်အဲ့ဒါတွေအားလုံးကိုစီမံခဲ့တာကအနာဝတနာဖစစ်ခေါင်းဆောင်တွေကစီမံခဲ့တာဖြစ်တယ်ပေါ့နော်အဲ့နောက်ပိုင်းမှာဒီနောက်နိုင်ငံအစိုးရတွေကနေပြီးတော့အာဆီယံကို pressure ပေးခဲ့တယ်မြန်မာစစ်အစိုးရကိုလည်းပို့ပြီးတော့ sanction တွေပိတ်ဆို့မှုတွေပြန်ပြီးပို့ပြီးလုပ်ခဲ့တာကျွန်တော်တွေ့ခဲ့ရတာဖြစ်တယ်ဆိုတော့အဲ့ဒါတွေကိုကြည့်မယ်ဆိုရင်2006မှာအလှည့်ကျအာဆီယံပထမဆုံးရမယ်ဒီတရဖူကိုသူလွဲခဲ့ရတယ်ပေါ့နော်သူဥက္ကဋ္ဌရာသူလွဲခဲ့တယ်ပေါ့နော်ဆိုတော့အဲ့ဒါတွေနောက်ခံအကြောင်းရပြည်တွင်းမတည်ငြိမ်မှုတွေကြောင့်အာဆီယံကသူ့ကိုပေးလို့မရဘူးဘာကြောင့်လဲဆိုတော့အာဆီယံရဲ့ trading partner လို့ခေါ်တဲ့ကုန်သွယ်ဘက်တွေအာဆီယံရဲ့ dialogue partner လို့ခေါ်တဲ့အနောက်နိုင်ငံနဲ့ US အပါအဝင် EU ပါအနောက်နိုင်ငံတွေကအာဆီယံကနေပြီးမြန်မာစစ်အစိုးရဥက္ကဋ္ဌရာထူးပေးပြီးအင်ရှင်ဖြစ်လက်ခံကျင်းပမယ်ဆိုရင်လက်မခံနိုင်ဘူးဆိုတာကိုအာဆီယံရဲ့မဟာမိတ်နိုင်ငံတွေအတိအလင်းပြောခဲ့ပြီးသားဖြစ်တယ်အခုတစ်ခေါက်ဆိုရင်ပို့ပြီးစိုးမဲ့အခြေအနေမှာရှိပါတယ်အဲ့တော့ဆုံးဖြတ်တာမဆုံးဖြတ်တာကစစ်ကောင်စီဘက်ကလည်းမဆိုင်ဘူးလို့ကျွန်တော်ထင်တယ်အာဆီယံဘက်ကမြန်မာပြည်ရဲ့အခြေအနေတွေနောက်2နှစ်3နှစ်မှာလည်းပို့ပြီးတော့တည်ငြိမ်တဲ့ဘက်ကိုသွားဖို့လားမရှိဘူးလို့တွက်ချက်ပြီးသားဖြစ်တဲ့အတွက်ကြောင့်နောက်နှစ်ဆိုရင်လောနိုင်ငံလာအိုကနေပြီးတော့အာဆီယံဥက္ကဋ္ဌရာထူးရမှာဖြစ်တယ်2026မှာမြန်မာကအာဆီယံဥက္ကဋ္ဌကိုယူပြီးတော့အိမ်မှာထဲထဲဝါဝါကျင်းပဖို့အတွက်နောက်ခံအခြေအနေတွေပြည်တွင်းရဲ့အခြေအနေတွေအမပေးဘူးလို့တွက်ချက်လို့ရပါတယ်ဆိုတော့သဘောက2025-26တိမြန်မာနိုင်ငံရဲ့အခြေအနေတည်ငြိမ်မှုမရှိဘူးလို့ကျွန်တော်တွက်ဆလို့ရတယ်ဟုတ်ကဲ့ဆိုတော့ဒီအခြေအနေတွေဟာဟလာဒီမြန်မာပြည်တွင်းမှာခုနကောင်စောပြောသလိုဟလာဒီအခြေအနေတည်ငြိမ်မှုလုံခြုံမှုအခြေအနေတွေနဲ့ပတ်သက်ပြီးတော့တိုက်ရိုက်အချိုးကျတယ်ပေါ့လေဆိုတော့မြန်မာပြည်မှာလည်းသိတဲ့အတိုင်းပဲအခုကအခြေအနေကတော်တော်ဆိုးနေရေချိန်ကပိုပြီးမြင့်တက်လာတယ်ပြီးခဲ့တဲ့အပတ်ထဲမှာပဲလားဒီစစ်ကောင်းဆောင်နေနေတဲ့ဒီနေပြည်တော်နဲ့အနီးတစ်ဝိုက်ထိပါတော်လိုင်းဖွဲ့တွေဝင်ပြီးတော့စကန်သိန်းတိုက်ပွဲတွေဆင်နွှဲလာတာကိုတွေ့ရတယ်ဆိုတော့တည်ငြိမ်မှုအခြေအနေကတော့ပိုပြီးဆိုးတာပေါ့လေဒီခုနအခြေအနေနဲ့တိုက်ရိုက်ကြတာကျွန်တော်တစ်ခေါက်ပြောချင်တာမြန်မာပြည်မှာအာဏာသိမ်းတဲ့ခြင်းနဲ့စပြီးတော့အာဆီယံရဲ့အမြင့်ဆုံးလုံးနိုင်တဲ့ punishment လို့ခေါ်တဲ့ဟာလားအပြစ်ဒဏ်ပေးတာကဘာလဲဆိုတော့မြန်မာစစ်ကောင်စီရဲ့နိုင်ငံသားဝန်ကြီးအပါအဝင်ထိပ်တန်းစစ်ခေါင်းဆောင်တွေအကုန်လုံးကိုအာဆီယံရဲ့ high level meeting လို့ခေါ်တဲ့အဆင့်မြင့်အစည်းအဝေးတွေအကုန်လုံးကိုတက်ရောက်ဖို့အတွက်ပိတ်ပင်ခဲ့တာပဲဖြစ်တယ်ဆိုတော့ပိတ်ပင်ခဲ့တာဒီနှစ်နဲ့ဆိုရင်2နှစ်3နှစ်ရှိပြီလို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ဒါဟာအာဆီယံရဲ့ standard ရကြည့်မယ်ဆိုရင်တော့မိမိရဲ့အဖွဲ့ဝင်နိုင်ငံတစ်ခုအမြင့်ဆုံးကြတဲ့ဒဏ်ခတ်မှုတစ်ခုလို့ကျွန်တော်တို့ပြောလို့ရပါတယ်ဒါမျိုးကအာဆီယံရဲ့သမိုင်းမှာဒါမျိုးမလုပ်ခဲ့ဘူးပါဘူးဆိုတော့မြန်မာကဒါအာဆီယံအနေနဲ့အမြင့်ဆုံး pressure ပေးတယ် PR ပေးတယ်လို့ကျွန်တော်ပြောလို့ရတယ်ဆိုတော့အဲ့ဒါဘာကြောင့်လဲဆိုတော့ခုနကိုကျော်ခါမေးသွားတဲ့မေးခွန်းနဲ့တက်ဆိုင်တယ်ရွေးကောက်ခံထားတဲ့အစိုးရကိုအာဏာသိမ်းခဲ့တယ်အခုချိန်တိုင်းပြည်ရဲ့အခြေအနေကိုတည်ငြိမ်မှုရှိအောင်မထိန်းသိမ်းနိုင်ဘူးနံပါတ်3တိုင်းပြည်မှာလက်နက်ကင်ပုံကံမှုတွေတပုံထားတာတွေပုံကံထကြွမှုတွေပိုပြီးကြီးထွားလာတယ်စစ်ကောင်စီကိုယ်တိုင်ကတိုင်းပြည်ရဲ့အခြေအနေကိုမထိန်းသိမ်းနိုင်ပါဘူးဆိုတော့ပြောကထက်ကပြောပြီးတော့6လသက်တမ်းကိုသူထပ်ပြီးတိုးရတာ3-4ချိန်ရှိသွားပြီเนาะ
သူကဝန်ခံရတဲ့သူကဝန်ခံရတဲ့အခြေအနေရှိပါတယ်ကျွန်တော်တို့ပြီးခဲ့တဲ့နှစ်ပတ်ကဆွေးနွေးကြတာဆိုရင်ဘာလို့ဒီ emergency degree ကိုဘာကြောင့်ထပ်ပြီးတိုးရတာလဲပေါ့နော်ရေးဖို့ချင်းတိုးအဲ့ဒါဆိုရင်လည်းကျွန်တော်အဲ့မှာကျွန်တော်တို့တွေ့ရပါတယ်အခြေအနေသူမတည်ငြိမ်ဘူးဆိုတော့သူဝန်ခံခဲ့ဒါကြောင့်သူတို့ကတာမန်အခြေအနေမဟုတ်တော့အခြေအနေဆိုတဲ့ဟာပေါ့နော် extension ယူတယ်ပေါ့နော်ဆိုတော့ဟိုအဲ့တစ်ချိန်တည်းမှာဘာဖြစ်ထက်ပြလဲဆိုတော့မြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေကိုကြည့်မယ်ဆိုရင်ကျွန်တော်တို့ AR တွေမှာရောတခြား media တွေမှာရော cover လုပ်ခဲ့တာပါတယ်လဲဆိုရင်ဒီသွားပိုင်ဘဏ်တစ်ခုကိုတန်ခတ်ပေးဆိုတဲ့ကိစ္စနောက်ပိုင်းကနေစလာပြီးတက်လာတဲ့ hyper inflation ကိစ္စတွေကြံ့ကွက်တမှုကျတဲ့ကိစ္စတွေဆိုတော့တိုင်းပြည်မှာကုန်စည်နှုန်းအခြေခံစားသောက်ကုန်တွေစတရိပ်တက်လာတဲ့ကိစ္စတွေပေါ့ဒါကြောင့်လူတို့ကအီနေပေမဲ့လူထက်မှလည်းမကျင်တဲ့မှုတွေကြောင့်နောက်တစ်ကြိမ်လိုမျိုးအရေးခင်းတွေပြန်ဖြစ်လာနိုင်သလားဆိုတဲ့စိုးရိမ်မှုတွေကလည်းရှိနေတဲ့ကာလပေါ့နော်ဆိုတော့ဒီကာလမှာဘေးကကြည့်မယ်ဆိုရင်တော့မြန်မာစစ်ကောင်စီဒီတိုင်းပြည်ရဲ့အခြေအနေကိုတည်ငြိမ်အောင်ထိန်းဖို့မလွယ်ဘူး2024မှာရော2025အထိတည်ငြိမ်အောင်ထိန်းနိုင်ဖို့မလွယ်ဘူးဆိုတာနိုင်ငံရေးသူတည်တည်တော့မဟုတ်ဘဲနဲ့တာမန်တူတော့ကက်ခက်လို့ရမယ်လို့ကျွန်တော်ထင်တယ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကလာပြီးခဲ့တဲ့ဒီအာဆီယံ56ကြိမ်မြောက်နှစ်ပတ်လည်မှာသူကတဝင်လွှာပို့ခဲ့တယ်အဲ့ဒီထဲမှာဗာပြောထားလဲဆိုတော့ဒီသူကအာဆီယံစီးမင်းစည်းကမ်းတွေအတိုင်းလုပ်မယ်ဆိုပြီးပြောတာဒါပေမဲ့ဒီအာဆီယံကသဘောတူချမှတ်ထားတဲ့5 point consensus ကိုအခုချိန်ထိဘာမှအကောင့်ထဲမပေါ်နိုင်ဒါရှေ့စကားရှေ့နဲ့နောက်နဲ့မညီဘူးလို့ဖြစ်မနေဘူးလားပေါ့ဆိုတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်အနေနဲ့ကတော့အဲ့လိုရှေ့စကားနောက်စကားမညီတာတော့အများကြီးပြောခဲ့ပြီးပေါ့လေနော်ဆိုအာဆီယံဗြိဉ္ဉ်စာတမ်းပါအချက်လက်တွေကိုလိုက်နာဖို့ဆိုတော့လေသူကအာဆီယံအဖွဲ့ဝင်တို့ပြန်ပြီးတော့လက်ချပေးတဲ့ပုံစံမျိုးသူကစာပို့တယ်တစ်ချိန်တည်းမှာပဲအာဆီယံကလွန်ခဲ့တဲ့2 နှစ်3နှစ်ထဲကဟလာ propose လုပ်ထားတဲ့တင်ပြထားတဲ့5 point consensus အဲ့ဒီမှာအနိုင်ဆုံးအဆင့်ဖြစ်တဲ့မြန်မာပြည်သူပြည်သားတွေလိုအပ်နေတဲ့လူသားချင်းစာနာထောက်ပံ့ရေးတွေပေးတဲ့ကိစ္စအဲ့ကိစ္စတောင်မှအခုချိန်ထိအကောင့်တွေမပေါ်နိုင်သေးတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့အဓိကသူပြောချင်တဲ့ message ကကျွန်တော်နားလည်တာကတော့အာဆီယံအရင်တော့ပြောခဲ့တဲ့ non interference လို့ခေါ်တဲ့သူများနိုင်ငံပြည်တွင်းမှာဝင်မစွတ်ဖက်ရေးကိစ္စဆိုတာမျိုးဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဆိုလိုတယ်လို့ကျွန်တော်နားလည်ထားတယ်သူတို့အခုတည်းတီးမခံပဲဒေါသထွက်နေတဲ့ကိစ္စကတော့အခုချိန်ဒီအာဆီယံကိုယ်တိုင်ကသူ့ရဲ့တည်ရှိမှုကိုအခုချိန်ဒီအဆင့်မြင့်ဆုံး level ကအသိမှမပြုတ်တာဖြစ်တယ်လို့ကျွန်တော်ထင်ပါတယ်ဒီမြန်မာဗိုလ်ချုပ်တွေကဘာကြောင့်အဲ့လိုမျိုးပြောလဲဆိုတာတော့ဟိုနားလည်ရခက်တယ်ပေါ့နော်ဒါပေမဲ့ဟိုသူရုရှားကိုလည်းဒီနီးအတိုင်းပဲသူပြောလိုက်တာတွေ့ရပါတယ်မြန်မာနိုင်ငံကိုအခြေအနေတော်တော်များများကိုထိန်းချုပ်နေနိုင်ပြီတည်ငြိမ်အောင်ထိန်းချုပ်နိုင်ပြီနောက်တစ်ခုကဒီရွေးကောက်ပွဲလုပ်ဖို့လည်းပြင်ဆင်နေပြီဆိုပြီးတော့သူ message ပေးတာကိုတွေ့ရတယ်ဆိုတော့ဒါကလည်းမြေပြင်အခြေအနေနဲ့တော်တော်လေးကွဲလွဲနေပြီးနားမလည်နိုင်အောင်ဖြစ်နေတာပေါ့ဒီပေါ်မှာလည်းဘယ်လိုသုံးသပ်မိလဲပေါ့နော်တခုတော့သတိထားမယ်ဒီစစ်ကောင်စီကသူကနိုင်ငံတကာ platform ပျောက်နေတဲ့သူဖြစ်တယ်အရင်တော့ဒီလိုမျိုး message တွေပေးခြင်းနေဆိုရင်သူကတရုတ် forum ကိုသုံးမလားအာဆီယံ forum ကိုသုံးမလားထိုင်းနိုင်ငံ forum ကိုသုံးမလားဆိုပြီးသူ့ရဲ့ message ကိုသူပေးလို့ရတယ်ပေါ့နော်ဒီနေ့ဒီချိန်မှာတော့မြန်မာစစ်ကောင်စီကအာဏာသိမ်းပြီးနောက်ပိုင်းအချိန်ကနေစပြီးတော့ Kremlin နန်းတော်ကြီးရဲ့နောက်လိုက်ဖြစ်သွားတာပေါ့ဆိုတော့အခုသူပြောခြင်းတဲ့စကားတွေကိုသူကဒီရုရှားမှာပြုလုပ်တဲ့အစည်းအဝေးတွေ conference တွေforum တွေမှာသူပြောချင်တဲ့ message ကိုထွက်ပြီးပြောတာပေါ့နော်အဲ့မှာကျွန်တော်ကိုကျော်ကမေးတဲ့မေးခွန်းမှာပေါ့အခုဆက်တဲ့ချိန်မြောက်နိုင်ငံတကာလုံခြုံရေးညီလာခံအဲ့မှာစစ်ကောင်စီကခန့်ထားတဲ့ကာဝေးဝင်ကြီးအသစ်ဗိုလ်ချုပ်ကြီးတင်အောင်ဆန်းတက်ရောက်တယ်ဒါပေမဲ့သူ့အပေါ်မှာဟာလာမေးခွန်းပေးတာကတော့သူတို့ရဲ့ boss ဖြစ်တဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်တက်ပြောတာပေါ့နော်ဒါပေမဲ့အဲ့ဒီမှာတခုပြောချင်တာကလွန်ခဲ့တဲ့လကသူကတိုင်းပြည်အခြေအနေတာမန်အခြေအနေမဟုတ်ဘူးဆိုပြီးတော့သူ extension ယူခဲ့တယ်6လထပ်ပြီးယူတယ်ပေါ့နော်ဒါပေမဲ့အဲ့မှာသူကဘာကိုပြောသွားလဲဆိုတော့မြန်မာနိုင်ငံလက်ရှိအခြေအနေကိုဘာပြောလဲဆိုအချို့ဒေသတွေကလွှဲရင်နေရာဒေသအများစုမှာနိုင်ငံရေးစီးပွားရေးလုံခြုံရေးအရာတည်ငြိမ်မှုရှိအောင်ဆောင်ရွက်ထားနိုင်ပြီဖြစ်တယ်လို့သူကပြောသွားတယ်ဒါငွေနဲ့လကတော့တည်ငြိမ်မှုမရှိဘူးဒေသတော်များများကိုဆုံးရှုံးထားတယ်လို့စစ်ကောင်စီဘက်ကနေပြောထားခဲ့တာရှိပါတယ်နောက်ထပ်ပြောတာပါလဲဆိုလွတ်လပ်တရားမျှတတဲ့ပါတီစုံဒီမိုကရေစီရွေးကောက်ပွဲကျင်းပပြီးတော့အနိုင်ရတဲ့ပါတီကိုနိုင်ငံတော်အာဏာပြန်လည်အနည်းအတွက်ကြိုးပမ်းအားထုတ်နေတယ်ဆိုပြီးတော့အဲ့ဒီညီလာခံမှာပဲသူကမိန့်ခွန်းပြောခဲ့တာကိုကျွန်တော်တွေ့ရတယ်ဆိုတော့တစ်ခါထပ်ပြီးတော့တွေးစရာမေးစရာရှိသွားတာစစ်ကောင်စီကရွေးကောက်ပွဲတကယ်လှုပ်ချင်နေသလားဒါရွေးကောက်ပွဲအတင်းတွန်းပြီးလှုပ်မှာလားဘယ်တော့လှုပ်မှာလဲဆိုတဲ့ကိစ္စပေါ့အဲ့တော့ဒါကိုအဆုံးသတ်မယ်ဆိုရင်တော့တွက်နေကြတာ2025က
ဖြစ်နိုင်ခြေရှိသလားဆိုတဲ့မိကုံနိုင်ငံရေးသူတွေတချို့ကနေတွက်ဆနေတာမျိုးရှိတယ်ပေါ့နော်2025မှာရွေးကောက်ပွဲတစ်ခုကိုအတင်းတွန်းပြီးလုပ်မယ်ဆိုရင်တော့မှ2026မှာတိုင်းပြည်ချင်းနဲ့တည်ငြိမ်ပြီးတော့အာဆီယံဥက္ကဋ္ဌရာထူးပြန်ယူဖို့ဆိုတာမလို့မဖြစ်နိုင်ဘူးဟုတ်တယ်မလားမလို့မဖြစ်နိုင်ဘာကြောင့်လဲဆိုတော့2014မှာအာဆီယံဥက္ကဋ္ဌရာထူးရဖို့အတွက်ကိုဦးသိန်းစိန်အစိုးရနေပြီးတော့ပြုပြင်ပြောင်းလဲမှုတွေအများကြီးလုပ်ပေးခဲ့ရတယ်အဲ့ဒီထဲမှာနိုင်ငံရေးအချင်းချင်းအကုန်လွတ်ပေးရတာရှိတယ်ဒေါ်အောင်ဆန်းစုကြည် NLD ပါတီပြန်ဖွဲ့ခွင့်ရတယ်2017မှာပြုလုပ်တဲ့ရပ်ရွေးကောက်ပွဲကိုပြန်ဝင်ခွင့်ရတယ်လွှတ်တော်ထဲမှာထိုင်ခွင့်ရတယ်ပြီးတော့အဲ့ဒါတွေအားလုံးကိုကြည့်ပြီးတော့မှ tick box လို့ခေါ်တဲ့ဟလာအမှတ်ပေးတဲ့ box မှာအာဆီယံကြည့်ပြီးတော့ဒါဆိုရင်တော့မြန်မာနိုင်ငံငါတို့လိုချင်တဲ့ land တစ်ခုကိုသွားနေပြီဖြစ်တယ်ဒါကြောင့်2014မှာတော့မင်းကိုအာဆီယံဥက္ကဋ္ဌရာထူးပေးပြီးတော့အင်ရှင်ပြလက်ခံကျင်းပခွင့်ပေးမယ်ဆိုတဲ့ဆုံးဖြတ်ချက်ကိုချခဲ့တာဖြစ်တယ်အဲ့ဒါကျွန်တော်မမေ့ဖို့လိုတယ်အဲ့တော့အဲ့ဒီအတွက်ကို cosmetic လို့ခေါ်အပေါ်ရံမဲ့ခေါ်ကောတကယ် genuine ဖြစ်တဲ့အမှန်ပဲခေါ်အဲ့ဒါတွေကိုတောင်းလဲမှုတွေမဖြစ်ဖြစ်အောင်လုပ်ပေးခဲ့ရတာကတော့မြန်မာအစိုးရဖြစ်တယ်ပေါ့နော်အဲ့ဒီတော့ဒီဥက္ကဋ္ဌကလုပ်ချင်တာဆိုတော့2026ကလုံးဝမဖြစ်နိုင်ဘူး2025မှာရွေးကောက်ပွဲလုပ်ခဲ့ရင်တော့2026မှာသူကလက်ခံကျင်းပဖို့ဆိုတာဖြစ်နိုင်မယ်လို့ကျွန်တော်တော့မထင်ဘူးဟုတ်ကဲ့ကွန်ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်